ပိုင်းဆက်တဲ့လူမိုက်ပင်လယ်ပြင်ကိုဗဟိုပြု၍အသေးလေးလက်မြင်းနဲ့လိုက်အောင်လူကောင်ကလည်းခက်သေးသေးနေပုံထိုင်ပုံကလည်းတည်တည်တတ်တတ်အမှုရာကလည်းကြိုးကြိုးနော်နော်ထို့ကြောင့်ကိုမန်းဤစိုက်ကားဂိတ်တွင်ဂိတ်ပြားရပြီးစိုက်ကားနေကလေးကအသေးလေးကိုတက်နိုင်သမျှဆောင်းလျှောက်သည်အသေးလေးကလည်းကိုမန်းပေါ်တည်တတ်၏တရက်တွင်အသေးလေးကစိုက်ကားဂိတ်သို့လူနှစ်ယောက်ခေါ်လာပြီးကိုမန်းနှင့်မိတ်ဆက်ပေးသည်ဆရာဒါကျွန်တော်ကိုယ်တွေပါဆရာနဲ့မိတ်ဆက်ပေးခြင်းလို့ခေါ်လာတာအသေးလေးမိတ်ဆက်ပေးသည့်လူနှစ်ယောက်ကိုကိုမန်းတစ်ခါမှမမြင်ဘူးပေ။အော်ဟုတ်ကဲ့မိတ်ဆက်ပေးသည့်လူနှစ်ယောက်အနက်အယံမြင့်မြင့်တစ်ယောက်ကကိုမန်းကိုလှမ်းပြောသည်။ကျုံနံမီကအောင်ယုံနဲ့ဒါကကျုံညီနောင်ယုံပါ။စကားဆုံးသည့်နှင့်ကိုမန်းတစ်ယောက်ပါဇက်အဟောင်းသားဖြစ်သွားသည်။ထိုလူနှစ်ယောက်ကိုလက်ညှိုးထိုးပြီးစကားပြောရန်ကြိုးစားတော့လဲအတန်ကချက်ချင်းမထွက်။ခမည်းတော်ကခမည်းတော်ကကြီးမြင့်တိုင်အောင်ယုံနောင်ယုံလားဟုတ်ပါတယ်အသေးလေးကညင်းငယ်ဆုံးကျွန်တော်တို့နဲ့မတူဘူးဗျသူကသူရိုးရိုးသားသားထမင်းရှာစားတယ်အောင်ယုံဤစကားဆုံးသောအခါအလုံးသဘောကျပြီးရီမောလိုက်ကြသည်အမှန်တကယ်တော့အောင်ယုံနောင်ယုံညီကိုနှစ်ယောက်မှာကြီးမြင့်တိုင်ကနမီကြီးလူမိုက်များဖြစ်ကြသည်ထိုအချိန်ကရုပ်ရှင်မင်းသားကျော်ဟိန်းတို့ဖွဲ့ထားသောစိန်ခေါ်လီခိုင်းနှင့်အပြိုင်လူမိုက်အုပ်စုဖြစ်ပါသည်အောင်ယုံကနှံချက်ကိုကစားတာအယံလှသည်ဒုတ်ထိန်နှစ်ဖက်မှာတမြောင်တလက်စီတက်ထားပြီးအချင်းချင်းချိန်ပြီးရိုက်ကြသောရံပွဲများတွင်အနိုင်ရလေးရှိသည်နောင်ယုံကတော့ဆန်ချက်ကိုသမားသူတို့ဤဖခင်ကြီးမှာရှမ်းပြည်နယ်မှာနမီကြီးတိုင်းစီယာကြီးတယောက်ဖြစ်သည်အောင်ယုံနောင်ယုံတို့မိုက်ကုံတရင်ကိုကိုမန်းကကြားဘူးနာဝါရှိပြီးသားဖြစ်သည်ယခုတော့အသေးလေးကြီးစုကြောင့်လူချင်းတွဲဆောင်ပြီးမိတ်ဆွေတွေဖြစ်သွားကြသည်သူတို့ကလည်းအသေးလေးကိုတေးချအပ်သွားသည်ကိုမန်းကချက်ဆူနှစ်ခွက်ကမိတော့ပြီးတာဖြစ်တဲ့လျောက်အသေးလေးကိုအယားယာဆောက်ရှောက်ထားသည်တရမှာတော့အသေးလေးနဲ့အခြားဆိုင်ကားသမားတအူဂိတ်ကိုမော်ကြီးပန်းကြီးပြန်ရောက်လာသည်ကိုမန်းကတော့ထုံးစံအတိုင်းဆိုင်ကားပေါ်တွင်မျက်နှာကိုဆေးအုပ်ထုပ်ဖုံးထားပြီးအိမ်ငိုက်လျက်ရှိသည်ဆီယမန်းကြီးဆီယမန်းအသေးလေး၏အော်ဒါကြောင့်ကိုမန်းလန့်နိုးလာသည်ဟိအောင်လေးစူညံစူညံနဲ့ဘာဖြစ်လာတာလဲကားစီးနဲ့ညိလာလို့ဗျာ။စိုက်ကားကတော့ဘိန်းခွင်သွားပြီးနင်းလို့တော့မရတော့ဘူး။မင်းတို့ရောကြီးမတောင်းဘူးလား။ရောကြီးရဖို့နေနေတာသာ။သူ့ကားပေါ်ဒီပိန်သွားလို့ဆိုပြီးလာဖဲနေလို့လူအုပ်စုနဲ့ဝိုင်းလာလို့မောင်းပြေးသွားတယ်။တော်တော်ညံ့နေကောင်းလေကွာ။ရင်ကြီးရင်ငယ်ဥပဒေဆိုတာရှိတယ်ကွာ။နောက်ဆိုဘယ်ကားနဲ့ပဲဖြစ်ဖြစ်ရောကြီးရအောင်တောင်း။ကိုမန်စကားမဆုံးခင်မှာပဲစိုက်ကားဂိတ်တို့မာစတာစီတင်ကားစီးထိုးဆိုင်လာသည်။ကားပေါ်မှာလူလေးယောက်ဆင်းလာပြီးစိုက်ကားကိတ်ရှိလူတွေကိုတယောက်ချင်းလိုက်ကြည့်နေသည်ကိုမန်တယောက်မနေတာတော့ပဲဝင်ပါရတော့သည်ကိုဆရာတို့ဘာချရလဲကားပေါ်ကဆင်းလာသည့်လူအုပ်ထဲကတယောက်ကအသေးလေးကိုမှတ်မိသွားသည်ဒီကောင်ပါတယ်ဒီကောင်ဟေ့အောင်ငါတို့ကားနဲ့ညိတာမင်းစိုက်ကားမဟုတ်လားအသေးလေးမဖြေခင်ကိုမန်ကဂျာကဝင်ပြောလိုက်သည်မင်းတို့ကဘာဖြစ်ချင်တာလဲဖြစ်ချင်တာငါ့ကိုပြောခင်ဗျားကပါလေငါဒီကဂိမ်မှုကမင်းတို့ဖြစ်ခဲ့တာကိုသိတယ်ရင်ကြီးရင်ငယ်ဥပဒေရမင်းတို့မားတာငါလူတွေမမားဘူးကမားလောလောဆယ်ရဲစခန်းလိုက်ခဲ့အဲ့ဒီကြမှာရှင်းမယ်တဖက်လူဤပြောစကားကြောင့်ကိုမန်ဒေါသတွေစူဝေးသွားသည်ဟာရင်းလာကြီးလားအနေရင်နဲ့မော်တော်ကဘသူမားလဲမှန်လဲကြိုက်တဲ့သူသွားမေးခရောင်ရဲစခန်းလဲလိုက်ဆရာမလို့ဘူးမင်းတို့ဘက်ကတောင်ရောကြီးပေးရအောင်မယ်ဘာလို့ရောရမှာလဲအေးမရောရင်လည်းရတယ်ကွာကိုမန်လက်ကမြန်သည်စကားဆုံးဆုံးချင်းသူ့စိုက်ကားဖရိန်တွင်တာလပတ်ကျိုးဖြင့်ပတ်ထားသောဒုတ်ကိုဆွဲဖြုတ်လိုက်ပြီးတယောက်ပြီးတယောက်ရိုက်ခွဲတော့သည်ကိုမန်ပါလာတော့စိုက်ကားဂိတ်တစ်ခုလုံးအုံကြွလာသည်လူတွေကမကနောက်ဆုံးအသေးလေးစိုက်ကားဖြင့်ညှိခဲ့သောမာစတာစီတင်ကားမှန်ကိုပါရိုက်ခွဲပစ်လိုက်၏ဇလန်ဆုံးတော့ညနေဘက်တွင်စိုက်ကားဂိတ်ရှိကိုမန်ကိုအပိုင်ရဲစခန်းကစခန်းမှုကိုတိုင်လာခေါ်သည်တကယ်တော့နေမြေပိုင်ရဲစခန်းကစခန်းမှုတာမကမြို့နယ်မှုရောဌာနအုပ်ပါကိုမန်းကအကုန်ပိုင်သည်ထို့ကြောင့်ပြဿနာရှင်းရန်အေးအေးသက်သာလိုက်သွားသည်ရဲစခန်းရောက်တော့သူထင်သလိုမဟုတ်ပါသူတို့ရိုက်နှက်လွတ်လိုက်တော့လူငယ်အုပ်စုတွေတွင်ကမာယုမြို့နယ်ပါတီယူနစ်ဥက္ကဋ္ဌသားပါနေသည်ကိုမန်းလက်ဆပြင်းသွား၍သူ၏ဝရင်းတို့ရိုက်ချက်ကြောင့်စီကန်းတွင်ခြောက်ချက်ချုပ်လိုက်ရသည်ဟုကြားသိရသည်ဟိုဘက်ကဩဇာအာဏာအလုံးရင်သုံးပြီးကိုမန်းကိုအချုပ်ထဲထည့်လိုက်သည်ကိုမန်းတရင်ကြားလျင်ကြားချင်း
မလတန်းနဲ့တာဖြစ်သူတာနော်တို့လိုက်လာကြသည်သို့သောကိုမန်းကရဲသားတအူးဝင်လာပြီးတော့လက်ဖေးရည်ကိုတောက်ရင်သူ့မိမကိုခက်အေးအေးပြောလိုက်သည်ငါဘာမှမဖြစ်ဘူးမလတန်းနင်သားကိုခေါ်ပြီးအေးစိစိအိမ်ကိုပြန်ငါဆိုင်ကားကိုခေကတပည့်တယောက်လာပို့လိုက်မယ်ကိုမန်းစကားကြောင့်မလတန်းစိတ်အေးသွားကတာနော်လက်ကိုဆွဲပြီးအိမ်ပြန်သွားသည်ကိုမန်းလေရဲစခန်းတွင်အေးစိစိအရာဤမနက်မိုးလင်းတော့အထင်နှင့်အမြင်တလဲစီဖြစ်သည်မြို့နယ်မှုနှင့်စခန်းမှုကိုယ်တိုင်စခန်းကိုဆော့ဆော့ပေါက်ချလာသည်အမှုရာတွေကရေကြီးတုပ်ပြကပြကရနှင့်ရဲစခန်းကိုဇက်တိုက်လာသောဖုန်းတွေကိုတိုင်ခံဖြေနေရသည်နောက်ဆုံးစခန်းမှုကကိုမန်းအခန်းရှိရောက်လာပြီးစိတ်မကောင်းဟန်ဖြင့်အခြေအနေကိုရှင်းပြသည်အခြေအနေကတော့မကောင်းဘူးကိုမန်းရေတစ်ဖက်ကဘလောက်ပိုင်လဲမသိဘူးဗျခင်ဗျားတို့ case ကိုရဲမင်းကြီးကိုယ်တိုင်ကအသေးစိတ်မေးနေတာဒီတော့ဘလို့ဖြစ်မလဲဆရာစကံမှုကကိုမန်းကိုအာဏာနေပုံဖြင့်ပြောတဲ့မပြောတဲ့ချိန်ဆနေသည်ပြီးမှချော့မော့ဖြောင်းပြဟန်ဖြင့်ရှင်းပြလိုက်သည်ခဏတော့ဝင်ရလိမ့်မယ်ထင်တယ်လောလောဆယ်စကံမှာရေုပ်တည်းတည်းဖြစ်မှာဆိုလို့ခင်ဗျားကိုအင်းစိန်ထောင်ဖို့ကိုအမိန့်ပေးထားတယ်ကိုမန်းရင်တလက်လက်ခုံသွားသည်တကယ်တော့ကိုမန်းဆိုဒီမှာသူ့နယ်တွင်လူမိုက်စစ်စစ်မဟုတ်ပါဌာနဆိုင်ရာများနှင့်ပေါင်းစားသောလူလေတယောက်သာဖြစ်ပါသည်ယခုပြဿနာကြောင့်လူမိုက်ပေါင်းစုံကြီးဆိုသောအင်းစိန်ထောင်သို့ပို့မည်ဟုဆိုသောအခါခြေပြားလက်ပြားတွေအေးဆက်လာသည်ဘဲတက်နိုင်တော်မူနေဤသို့ဖြင့်ကိုမန်တယောက်မထင်မှတ်ပဲအင်းစိန်ထောင်သို့ရောက်ရှိလာသည်တဖုံဖုံရိုက်တံများကြောင့်ကိုမန်တယောက်အင်းစိန်ထောင်ဘူဝရဲသို့အသာဆောင်ခဲ့ကြည့်လိုက်၏ဖယားဖယားသူမြင်လိုက်ရသည့်မြင်ကွင်းမှာသူရှိမှတန်းစီထားသောအချုပ်သားများကိုထောင်သားနှစ်ယောက်ကကြောကုန်းနှင့်ဇက်ဘိုးများကိုပပတ်ဆက်ဆက်ရိုင်းနှက်နေခြင်းဖြစ်ပါသည်။တောင်ဝကြထောင်ဝါရာတွေကထိုမြင့်ကွင်းကိုရောင်လို့တောင်လှဲ့မကြည့်။သူတို့အတွက်နှိမ့်စားတူဟာမြင်တွေ့ရလုံ၍ရိုးနေပုံပေါ်သည်။ကိုမန်အလှဲကတဖြည်းဖြည်းနီးလာသည်။သူရှိတွင်ထူးထူးခြားခြားတိုက်ပုံအင်ကြီးအမဲဝတ်ထားသောလူတစ်ယောက်ရှိသည်။သူကတော့ဘာကိုမှစိတ်ပူပုံမရ။ရီရီပြုံးပြုံးဖြင့်သူအလှဲရောက်သောအခါရိုက်နေသူနှစ်ယောက်ကလည်းအချင်းချင်းမျက်စာပြစ်ပြီးရထားသည်အရှိတွင်ရှိသောခေါင်းဆောင်ဖြစ်ရရှိသည့်အသားဖြူဖြူနှင့်လူကတိုက်ပုံအမဲနှင့်သူကိုအသာရှေ့ဆက်သွားရန်မျက်နှာအမူအရာဖြင့်ပြလိုက်သည်ထောင်ထဲတွင်ထိုသို့သောကံကောင်းသောသူများလည်းရှိသေးသည်သူကဝက်လာသောတိုက်ပုံအင်ကြီးကိုချွတ်ပြီးထောင်မူယုံကဲ့သို့အလိုက်၏လွတ်လျင်ပြန်ဝက်သွားရန်စီစဉ်ထားခြင်းဖြစ်သည်ကိုမန်းကတော့ယောက်ျားချင်းရင်ဆိုင်ပြီးသူ့နိုင်ကိုနိုင်နှွှဲလိုက်ခြင်းတော်လဲယခုလိုထောင်ထဲတွင်တော့ပြုသည်များနှူရတော်မည်ဖြစ်သည်တဖြည်းဖြည်းနီးလာလေကိုမန်းသွေးတွေတဒိန်ဒိန်ခုန်လာလေဖြစ်သည်အဖဦးလာငွေကိုမန်းထွက်ခဲ့ကိုမန်းတန်းစီနေရာမှထပြီးရိုက်နေသည့်ထောင်သားနှစ်ယောက်ရှိသူထွက်သွားလိုက်သည်ထောင်သားနှစ်ယောက်ကကိုမန်းကိုရိုက်ဖို့အသင့်ပြင်နေ၏ဖျောက်ထိုင်စမ်းကိုမန်းတယောက်မျက်စိစုံမိကဖြစ်လို့ရဖြစ်စေတော့ဟုသဘောပိုက်ပြီးထိုင်ချလိုက်သည်သူအခိုင်အတန်တစ်ခုကြားလိုက်ရသည်ဟေးဟေးခဏနေအောင်ခဏရအောင်စကားတန်ကြောင့်ကိုမန်းကြောကုန်းတို့ဘာမှကြမလားကိုမန်းမောကြည့်လိုက်တော့သူ့ရှေ့တွင်အသားဖြူဖြူလူတစ်ယောက်မျက်လုံးမေးစင်ပြီးသူ့ကိုစူးစိုက်ကြည့်နေသည်ကိုမန်းဆိုတာမင်းလားကိုမန်းစကားပင်ပြန်မပြောနိုင်အသားအရာခေါင်းချိန်ပြလိုက်သည်ထဟိုဘက်သွားထိုင်တော့သူညွန်ပြသည့်နေရာကတိုက်ပုံအမဲဝတ်ထားသည့်လူကြီးဘေးကိုဖြစ်သည်ကိုမန်တယောက်အာရဝန်တာဖြင့်အပြေးလာထသွားသည်သူ့နောက်မှာတော့ရိုက်တံနှစ်တံများစူညံပွားလို့ရိုက်လျက်ကြံရခဲ့သည်ကိုမန်ကိုတိုက်ပုံအင်ကြီးအမဲနှင့်သူကပြုံးပြလိုက်သည်ပြီးတော့ခတ်တူတူမိလိုက်၏ဩခမရကလည်းအထည်ပဲလားဖျားကိုမန်တယောက်အင်းစိန်ထောင်ကိုယခုမှရောက်ဖူးခြင်းဖြစ်၍ဘာကုန်းမှမသိဘာတွေဖြစ်နေမှလည်းမသိနဝီတိန်တောင်ဖြင့်အချုပ်ဆောင်တို့ရောက်ရှိသွားသည်ထို့ကြောင့်အရာရာသူထက်အတွေ့အကြုံရှိသောတိုက်ပုံအင်ကြီးအမဲဖြင့်လူကိုဆရာတင်ထားရသည်ထို့လူကတော့အင်းစိန်ထောင်သို့မကြာခဏဝင်လိုက်ထွက်လိုက်ရောက်နေပုံပေါ်သည်ထောင်ထဲတွင်ဟိုလူနှုတ်ဆက်လိုက်ဒီလူပြုံးပြလိုက်ဖြင့်အပျော်ခီးထွက်သလိုအမူအရာမျိုးဖြစ်နေ၏ကိုမန်တယောက်မနေနိုင်၍သူ့ကိုလှမ်းမိလိုက်သည်နေစမအောင်ထောင်မှာခမရအတိကျွမ်းနေကြီးပဲလားဒါဘောဗျကျုပ်တို့ကအင်းစိန်ထောင်ဆိုတာဝင်ခလုတ်ထွက်ခလုတ်လုပ်နေတာကျွန်တော်နံမီးကကိုမန်းနဲ့ခမရနံမီးကဘယ်လိုခေါ်လဲဘာလို့လုပ်လဲကျုပ်ကခါလို့ခေါ်တဲ့ကပိုင်းနိုင်လေ
ကျုံနံမြီအရင်တော့မသိချင်ပါနဲ့ဗျာ။ထောင်မှာအလုံးခေါ်တဲ့နံမြီကတိုက်ပုံကြီးတဲ့။အင်းစိန်ထောင်ရောက်တဲ့ညကတိုက်ပုံကြီးပြီးနားမှာပဲကတ်အိတ်လိုက်သည်။ထိုနေ့ကလမ်းကြောင်းကားဖြင့်ပါလာသည့်အချုပ်သားအလုံးကိုထောင်ထဲတွင်ကြီးပုံထံစီးပုံထံတောင်ရရေလောင်းစသဖြင့်လေးပါခွဲသွားသည်။ထူထူဆန်းဆန်းသူနှင့်တိုက်ပုံကြီးကိုပါလုံးမှမခိုင်း။တိုက်ပုံကြီးကလည်းထောင်ထဲတစ်ခါမှမရောက်ဘူးသည့်ကိုမန်းကိုလေးပါမချ၍အံ့ဩနေသည်။တိုက်ပုံကြီးပြောမှထောင်ထဲတွင်အကျဉ်းသားများကိုအုပ်ချုပ်သောတန်းစီဆိုသည့်လူစိုးကြီးများအကြောင်းသိရသည်။နေ့စဉ်အင်းစိန်ထောင်သို့ရောက်လာသည့်မတရားသားအကျဉ်းသားများအနက်ထောင်မိုးထောင်ပိုင်များကသူတို့နှင့်မကင်းရမကင်းကြောင်းစောင့်ရှောက်ရန်တန်းစီများကိုအတားသည့်အကျဉ်းသားများကိုအတ်ထဲထောင်ထဲတွင်အရာရှိအရာခံအကျဉ်းသားတန်းစီများကိုအသက်ပြားပေးပြီးနေထိုင်သူများကိုပေါချာပတ်စံလည်းမရှိဘာမှအရာမရောက်သည့်မျက်နှာမွေအကျဉ်းသားများကိုပေါက်စင်းဆိုပြီးအတန်းစားများခွဲကြထားသည်ပေါက်စင်းအများစုမှာတထောင်လုံးရှိအကျဉ်းသားများဆုံပြစ်လိုက်သောချီအိုတေးအိုများကိုတင်စီယုံသားမကထောင်ထဲရှိသီးပင်စားပင်များကိုရေလောင်းပေါင်းတင်ရသည်တပြက်စီလည်းအမိုက်ကျုံစေးတုပ်အောက်ခြေတိန်အလုံးအလုံးလုံးရသည်နောက်တနေ့မနက်မိုးလင်းတော့ထောင်ဘူးဝတွင်သူဆုံတွေ့ခဲ့သည့်အသားဖြူဖြူအခန်းလူကြီးကသူ့ကိုခေါ်တွေ့သည်မင်းနံမီကကိုမန်းလားဟုတ်ကဲ့အေးမင်းမှုကတော့ခဏနေပြီးသွားမယ်မှုပဲဒါပေမဲ့အင်းစိန်ထောင်ရောက်လာတဲ့အချိန်မှာမင်းကိုစောင့်ရှောက်ပေးဖို့ငါ့ကိုအပ်ထားတဲ့သူတွေရှိတယ်ဖျားအေးသူတို့ကတော့ငါ့ဆရာတွေဖြစ်တဲ့အောင်ယုံနဲ့နောင်ယုံပဲဒီတော့အချုပ်ကလာငါ့စီမှာအေးစစ်စစ်နေပေါ့ကွာပြဿနာမဖြစ်စေနဲ့ကြာလာအခန်းလူကြီးပြောစကားကြောင့်ကိုမန်တယောက်ဝမ်းသာလွန်၍ထခုံမတက်ဖြစ်သွားသည်စိတ်ထဲမှာအောင်ယုံနဲ့နောင်ယုံကိုအထက်ထက်ချစ်ခိုးဥတည်နေမိသည်ထိုလူကိုလည်းကျေးဇူးတင်စွာကြည့်လိုက်သည်ဒါနဲ့ဆရာနံမည်တိပြစေဆရာအေးငါနံမည်ကိုမှတ်ထားလမ်းမတော်အန်ကူးလို့ခေါ်တယ်အပိုင်းစနစ်ရှီတုံးရှိရင်ရတော့ဘဝတိတ်တစ်ခုရွှန်ကနေဖြောင်းကနေအောင်မလေးဗျကြောက်ပါပြီဗျကျောကုန်းတွင်တက်တူးအပြည့်ထူထားသောလူတယောက်ကလက်ထဲတွင်တရေဘက်ကိုကင်ကတန်းစီထားသောအချုပ်သစ်များ၏ကြောကုန်းများကိုအတကုံလွဲကရိုက်နေသည်အချုပ်ဆောင်ရှိကြံကျင်းသားများကထိုမြင့်ကွင်းကိုစိတ်မသက်သာစွာကြည့်ရှုနေကြသည်အချုပ်သစ်များအားတန်းစီထားသည့်နေရာသို့အင်ကြီးဖြူပစိုးဖြူစင်ကြယ်ဖက်နှက်အစိမ်းရောင်စီထားသောအချုပ်ဆောင်တန်းစီလက်မတော်အန်ကူဝင်လာပြီးလူရိုက်ပွဲကိုလှမ်းကြည့်ပြီးတားလိုက်သည်ဟဲ့အောင်ကြောက်ယူရိုက်နေရအခုရက်လိုက်တော့အချုပ်သစ်များကိုရိုက်နေသည့်ကြောက်ယူဆိုသူကအန်ကူကိုလှမ်းကြည့်လိုက်ပြီးမကြည်နဲ့သည့်အမျက်နှာအမူအရာချက်ချင်းပြောင်းသွားသည်။ဘာဖြစ်လို့လဲ?ကျုပ်လူသစ်တွေကိုပုံစံပေးနေတာ။အေးအခုမင်းရိုက်နေတဲ့သူတွေကကြားသစ်တွေမဟုတ်ဘူးနော်။တရားဥပဒေအရအပြစ်ရှိတယ်မရှိဘူးမဆုံးဖြတ်ရသေးတဲ့အချုပ်သစ်တွေ။ဒီလူတွေတစ်ခုခုကြိုးကန့်သွားရင်ငါဖြေရှင်းရမှာကွ။တိလာကြောက်ယူ။ကဲကဲအလုံးထကိုခန်းကိုပြန်ကြ။ကြောက်ယူဆိုသူကတရေခပတ်ကိုလေးတဲလွှဲရရင်မကြည်မနှက်ဖြင့်ထွက်သွားသည်ထိုမြင့်ကွင်းကိုကြည့်နေသောကိုမန်းကလမ်းမတော်အန်ကူကိုသဘောကျသွားသည်လူစိုးတွေထဲမှာဒီလိုစိတ်သဘောထားကောင်းတဲ့သူလည်းရှိသေးတာပဲဗျကိုမန်းဘေးကတိုက်ပုံကြီးကတော့တိတ်မထူးဆန်းသလိုဖြင့်လက်ထဲမှနွားစလိတ်ကိုအေးစစ်စစ်ဖွာဆိုင်နေသည်ပြီးမှကိုမန်းကိုရှင်းပြလိုက်သည်အေးအန်ကူကဂျင်းအော်ဂနိုက်ဇာကွာလောင်ကစားမှုနဲ့ထောင်နှစ်ရေကြနေတဲ့နှစ်ဆွေးကြီးပေါ့ကွာ။သူ့တိုင်းဝိုင်းကကြီးတယ်။သူတို့လိုလူမိုက်စစ်စစ်တွေကမိုက်ပင်မဲ့မကောက်ချစ်ဘူး။ဒါဆိုရင်အင်းစိန်ထောင်ထဲမှာနမီကြီးလူမိုက်တွေအများကြီးရှိမှာပေါ့။ရှိတာပေါ့ကွာ။တို့ထောင်ထဲမှာကြီးမြင့်နိုင်ကြီးတို့၊ကမာရွတ်တို့၊ကတ္တရာတို့၊ရန်ကားတို့ဆိုတဲ့နမီကြီးလူမိုက်တွေရှိတယ်။တို့ဆောင်မှာဆိုရင်လမ်းမတော်အန်ကူပေါ့ကွာ။သူကလမ်းမတော်မှာဖိုးထုတ်ပြီးပေါ်လာတဲ့လူမိုက်ပေါ့။သုံးဆောင်မှာဖာစာပါလာပဲပေါ့။လေးဆောင်မှာအယူလာရွှေငါးဆောင်မှာဂျန်ခိုင်ချုပ်ဘီဂျဲဆော်မင်းတို့ရှိတယ်။ထောင်မှာသူ့အပိုင်နဲ့သူခွဲပြီးဘယင်လုံးနေကြတာပေါ့ကွာ။ထောင်မိုးထောင်ပိုင်တွေကပညာတော်တော်ပါတယ်နော်။အကျဉ်းသားအချင်းချင်းအိုးမဲ့တုပ်ပြီးအုပ်ချုပ်ခိုင်းထားတာပဲ။အေးဟုတ်တယ်ကွာ။တန်းစီတွေအခန်းလူကြီးတွေဆိုတာကလည်းအများတန်းထောင်မိုးထောင်ပိုင်တွေအတွက်ငွေရှာပေးနေရတာ။ငွေမပေးတဲ့ကောင်တွေဆိုအမြန်လန်းတို့ကြောက်စကန်းတို့ကိုရဲဘက်ထုတ်တာပေါ့ကွာ။ဝါရာဆိုတာလူစိုးတွေအတွက်တော့ရုံးချောက်ကြီးတွေပေါ့။ဒါနဲ့အင်းစိန်ထောင်ပိုင်ကြီးကဘာတူလဲဗျ။ထောင်ပိုင်ကြီးကဦးကြီးတဲ့။ဒါပေမဲ့
ထောင်ထဲကလူတွေအားလုံးကတော့ကဘာမကြီးလို့ခေါ်တယ်။သူကအင်းစိန်ထောင်ကိုသူ့ကိုယ်ပိုင်ဆက်ယုံလို့ထင်ထားတာကွ။အချင်းသားတွေကသူ့ကားကိုလည်းပြင်ပေးရတယ်။သူ့ရဲ့ခံအတွက်စက်တီလည်းလှုပ်ပေးရတယ်။ခုံခုံပြောရရင်ကွ။သူ့မိသားစုအတွက်အဝတ်စားတွေတောင်အချင်းသမားတွေပဲလျှော့ခိုင်းတာ။ထို့စဉ်အချုပ်ဆောင်တွင်တော့ဧည့်တွေစာရွက်ခိုင်းထားသောအချင်းသားတယောက်ဝင်လာပြီးဧည့်တွေစရင်အော်ခေါ်နေသည်။မင်းလွင်အဘဥဖို့ကြီးပါလေးအဘဥကျော်သိန်းကိုမန်အဘဥလငွေတိုက်ပုံကြီးကကိုမန်ကိုလှမ်းတတိပေးလိုက်သည်ဟောကိုမန်ဥလငွေတဲ့မင်းရင်ကဧည့်တွေပြီးတွားတွားလာခေါ်တဲ့သူနဲ့လိုက်သွားကိုမန်လှိုက်ခနေဝမ်းသာသွားသည်ထောင်ကိုရောက်တာ၅ရက်ရှိပြီယခုမှမိသားစုနဲ့တွေ့ရတော့မည်သူစိတ်ထဲတွင်ဇနီးဖြစ်သူမလှတန်းနဲ့သားဖြစ်သူတာနောကိုအထူးတတိယနေ၏အင်းစိန်ဘူဝါရှိအချုပ်ဆောင်အေဒူကန်တွင်လူများစကားပြောတတ်များဖြင့်ဆူညံပွက်လောရိုက်နေသည်။တန်စကားတစ်ဖက်ချမ်းမှကိုမန်တယောက်လူအုပ်ထဲမှမလှတန်းကိုအသေးအတန်ရှာဖွေနေရသည်။မလှတန်းကလည်းအင်းစိန်ထောင်ကိုတစ်ခါမှမရောက်ဖို့တည်းအတွက်အေဒူကန်ထဲတွင်စားစရာဒုံများကင်ကာဖယ်သွားရမှမသိဖြစ်နေသည်။ကိုမန်ကရောင်းချချာဖြစ်နေသောဇနီးဖြစ်သူကိုလှမ်းဟောခေါ်လိုက်၏။မလှတန်းမလှတန်းငါဒီမှာဟာကိုမန်းတန်ကြတော့မှမလှတန်းနဲ့တာနော်တို့ပြေးချလာသည်။မလှတန်းကကိုမန်းမျက်နာကိုသေချာစူးစိုက်အကဲခတ်နေသည်။ကိုမန်းရုတ်တရက်ချက်သွားသည်။ဘာလဲဟာနင်းကလေ။ဟမ်ရှင်းမျက်နာကအကောင်းပကတိကြီးပါ။ဘာမှမဖြစ်ဘူးလား။ဘာဖြစ်ရမလဲဟာ။မသိပါဘူးတော့ထောင်ထဲရောက်လာတဲ့လူသစ်တွေပတ်စံမပေးရင်ထောင်သားတွေကဝိုင်းရိုင်းနေကြတယ်လို့ကြားထားလို့။အေးရှိတော့ရှိတယ်။ဒါပေမဲ့ငါတော့ကျေးဇူးရှင်တွေရဲ့ဆောင်ရှောက်မှုကြောင့်တခါမှအယိုက်မခံခဲ့ရဘူး။တာဖြစ်သူတာနောကလည်းသူသိချင်တာကိုကိုမန်အားလှမ်းပေးလိုက်သည်။အဖေထောင်ထဲမှာအလုပ်ခိုင်းနေဆို။တခြားချုပ်သားတွေကတော့တေအိုချီကိုထမ်းရတယ်။တောင်ရရီလောင်းရတယ်ကွ။အေးအဖေကတော့ဘာမှမလုပ်ရဘူး။အဖေကိုကြဘာလို့မခိုင်းတာလဲ။တာနောဤစကားကြောင့်ကိုမန်သဘောကျစွာရှိမောလိုက်သည်။ပြီးမှသူသားကိုနားလည်အောင်တေးချရှင်းပြလိုက်၏။ငါသားမင်းမြင်းမြတ်မှတ်တာယောက်ျားဆိုတာထောင်ပြင်တမ်းမရှိဘူးကွာ။ထောင်ထဲမှာမင်းဒုက္ခမရောက်ချင်ဘူးဆိုရင်ရှိသုံးရှိရှိရတယ်။အဲ့ဒီရှိသုံးရှိကတော့ပိုက်ဆံရှိရင်ရှိပိုက်ဆံမရှိရင်အပေါင်းသင်းရှိအပေါင်းသင်းမရှိရင်တတိရှိမှဖြစ်မှာငါသားရ။ဖခင်ဖြစ်သူဤစကားကြောင့်တန်တော်ကောင်းထဲတွင်ဖြာကနေလင်းလက်သွားသည်။မလာတန်းကကိုမန်းအတွက်တင့်တော်ရာစားတော့စရာတွေဝယ်လာတော့လေကိုမန်းကထောင်ထဲတွင်အဆင်ပြေနေသည့်အတွက်ဘာမှမလိုကြောင်းပြောလိုက်သည်ထိုနေ့ကမြင်တွေ့ခဲ့ရသောဖခင်ဤအခြေအနေကြောင့်တန်တော်တယောက်ထောင်ကိုသဘောကျသွားသည်သူအရန်ကြောက်နေသောထောင်ဆိုသည်မှာကိုမန်းပြောတော့ပြောစရာပင်ကောင်းနေသေးသည်ကိုမန်းတယောက်မှလည်းအချုပ်ဆောင်တန်းစီဖြစ်သူလမ်းမတော်အန်ကူဤဆောက်ရှောက်မှုကြောင့်အင်းစိန်ထောင်ထဲတွင်အနေချောင်းအစားချောင်းလျက်ရှိသည်ထောင်ထဲရောက်လာသည့်အချုပ်သားအများစုကြီးဘွားကတော့ကိုမန်းလောက်အစင်မချောလားတစ်ဆောင်လုံးတွင်အချုပ်သားကထောင်ကျော်သည်ယင်းအချုပ်သားများညဘက်ကျင်းကြီးကျင်းငယ်ဆုံးဖြတ်သောဆင်ယိုကြီးများကိုတဘိုးများဖြင့်မနှစ်တိုင်ထမ်းပြီးတောင်ရတဲရှိကျင်းကြီးတွေကိုလောင်းထည့်ရသည်ထိုမိန်းလေးကြီးများကိုမယုံမရှာပုံဖြင့်ခတ်ပြီးအကျဉ်းသားများစားရန်စိုက်ပျိုးထားသောကစွန်ကင်းချမောင်ကင်းဟင်းနုနယ်ကင်းများကိုလောင်းပေးရသည်ကျင်းကြီးတွေမထည့်ခင်ဆင်ယိုတွေ၌ကျင်ကြီးကျင်ငယ်နဲ့အတူဆုံးပြထားသောစစ်လိတ်ဖင်စီကံများစစ်လိတ်တို့များကိုလည်းဆဲယူရသေးသည်။ထောင်ထဲတွင်ရေနှင်းဆက်ပြာမလုံလောက်မှုကြောင့်အကျဉ်းသား၁၀ယောက်တွင်၈ယောက်လောက်မှပွေဝဲရားနာများဆွဲကပ်ကြသည်။ကိုမန်းကထောင်တွင်းယုံနေပတ်သက်ပြီးတိုက်ပုံကြီးကိုဆရာတင်ထား၏။တိုက်ပုံကြီးကကပိုင်း၌အလုပ်ဖြင့်ရှာစားတော်လဲသူ့ဘဝအသက်မွေးမှုအချိန်တွေကိုသူ့မိန်းမနှင့်သားသမီးများကလုံးဝမသိ။သူ့ကိုရန်ကုန်ကမ်းနားလမ်းရှိပွဲရုံတွင်အလုတ်လုတ်သောဆက်ရည်ကြီးဟုသိရှိထားကြသည်တိုက်ပုံကြီးကလည်းထမင်းကြီးနှင့်တိုက်ပုံအင်ကြီးဝတ်ပြီးမနက်မိုးလင်တိုင်းအိမ်မကြောကြောမောမောထွက်သွားလေးရှိသည်သူအလုတ်လုတ်သည့်တွင်ကဘတ်စကာမြို့ဘက်ရထားစသည့်နေရာများဖြစ်သည်ကပိုင်း၌လိုရာသည့်ပစ္စည်းများကိုရွှေပုံသာလမ်းတွင်ရာသည့်ဈေးနှင့်တွားရောက်ရောင်းချလေးရှိသည်ပြီးမှတနေရာတွင်တင်ထားသောထမင်းဘူးကိုယူကအိမ်ကိုဟမပြတ်ပြန်လေးရှိသည်မကြာခဏအဖမ်းခံရသောကြောင့်တိုက်ပုံကြီးနှင့်ပလိတ်တိုက်ပုံကြီးနှင့်ထောင်ဝါတာတို့မှမိတ်ဆွေရင်းချများဖြစ်လာကြသည်တိုက်ပုံကြီးတယောက်အင်းစိန်ထောင်ကိုမြင်းများပိုင်းတလဲဆိုသောထောင်ထဲဝင်လာလျင်သူဝိနေကြတိုက်ပုံကိုအတိထောင်မှုထံအပ်ထားလေးရှိပြီးထောင်မှပြန်လွတ်သည့်အခါ
Piang down you be with all the city. The la go the name piani yi, inga media car. Mong ya ba, thank you and talk out da lulu. And ya ba, ben and doa da lulu. May yi maya bioli city. Tao ma garo, lubang soli. Ludi magazine di, and ye jim yago. They see some bibi yadi, mianamwe tang da mia si da lu. Mongko and ya ji sabi, yangwe pokabi, tang de yau ladi. Sangong de, si gong de, do la da ma. Ain don't see what the ma. Sadi, the tea the jim yale. ဆိုရှယ်လေးစီဝိုင်းစနစ်ကိုထိခိုက်အောင်ပြုလုပ်သည့်ဟုဆိုကပုံမှန်အမျိုးမျိုးဖြင့်ထောင်ထဲရောက်လာသည့်လက်ရှိသည်သူတို့အားလုံးကတော့အထင်များဖြစ်ပြီးအခွင့်အရေးတော်တော်များများရရှိသည်အဆောင်မှာအိတ်လျင်လီဝင်လီထွက်ကောင်းသည့်တန်တိုင်ပြည်တန်းတွင်အိပ်ရသလိုမြေတီအလုံးမှလည်းမလုပ်ရပေစာချိန်တွင်ရင်းနှွေးလိုလျင်ရင်းနှွေးရနိုင်သလိုတောင်ရမထွက်သည့်ခရမ်းသည့်မုံညင်မုံလာကြိုက်လံဟင်းနှွေးစသည့်များကိုလက
ngô trọt, thằng mù gà xa, thằng bài ạ xong. Ở tập nhà ngươi chi, bia xí ốc xa mà, lù ạ xong, là thu thai ạ đi. Cô mấy ạ mù gà, tây ạ lê mà xuê, xông lê mà trên. Thu chào, xông trọt mà xì bế thằng đế rừng nini ạ đi. Cô ăn gù rô gà rò, cô mấy mù gù, bia nhà bê vô tật tật, thằng đế thị đá chi hù yu xa tông tật chá đi. Xông mà thuê ạ đó lê, nê yi xa yi xin bì đó lê. Yết chả là rò, châu xào yi nì thà gù tập bò bào là đi. Lemro Anguga, Mimia the Wogang di Bio Bio. When Ladi Achotamia de Ma, Bautamia, Atemiago, Tamu Tamai Mia Dra, Amia Shao Pibi. Tawako, Choqua, Lodri Lo Yadi. To a loga, same chantasia gondole, Lapiaring with Dinidi. Go Angutama, a jet data, Yagambo, so, Lapian down do Yadi. Go Angui, the idea when we got. Toke to Kamavi, Manila. Toja, Duniago, Miss Antoni Dumiale City. Chú tụi nhà đây rồi, ở số rộng cả, ở chỗ sáng xí gần đây, cháu yêu này tụi lùi mày nhà phía tí. Làm rồi anh cụ cụ mà trốn là này rồi, nhìn nhìn ra đó lê, ở khuyên khả gà ngủ cháu này đi. Đây rồi, làm rồi anh cụ cụ, đây bông chí này cô mẹ ngủ khó bèo tí. Ngà mẹ anh cụ mà, nắng mù giống trò tỏa lại của mẹ. Tông đi ra đồ chả mẹ thế này. Chị cháu đây, ý xí xí nì cháu vô quá. Chú kê chú cả gà, lấy đàn xí đó lưu dụng nhà gà. Mà xì xì đi ở mù mẹ gù lâu chàng phản đi bì, thang biên thoát khuyên yà yàn ở chàng phản bưu lâu lì xì đi. Thang biên thoát bì, tất sản yà đi ai yông xì đi yế xa khám nhà rình, nhà ấy nhận nì nì khuyên yà bì, mì đá dù nè lè ý xì xì trùi khuyên yà lì xì đi. Đã chù lù dù mẹ sổ lì, chế mẹ gù bất sản phong bì bì, nhà bà mẹ mẹ gù rong khói tìa thì lâu nảy dọn xì đi. Chà khu lè, cô mẹ gà ở dì mẹ chì đi yái mù gù, ở biên gà nì đi à xoay khám bì, chà mẹ xà gà ở biên thoát khám dìm phía đi. Làm rõ anh cụ nắm mũ giống cho lại đoạt chân ngã gì mà chi? Tú này già rồi, già gì xin mẹ ở chỗ yên, ở chỗ sáng thằng mù gà, cháu yêu cô trao một bé lại chân ngã, biết tận nào biết là đi. Cháu yêu gà, cô anh cụ cô ba má xin mà bù yên này, ở chỗ sáng cô ấy chân chân biết yên, cái đứa tham mỹ của cái đi đàn đàn bị cái gì? Cô anh cụ gà xin cha lại cha cho đoạt chân biết đi. Giờ cô đó, cô anh cụ giống cho yên để yên biết mà cha, ở chỗ sáng rồi, cháu yêu gà anh na sát đến biết rồi đi. Bất tham mà rồi. Tân đại ô yu bì đàn xì ạ thầy rì gù, ạ lê xì ạ khánh đi. Mà nè phát truyền đã chô gù bè mạng đi lì bà bèo chà đi, xìm phán khánh đi. Giang gồm yu lê gàng truyền, nàm mì xì đi lưu chán tạm nhà gù bình, xì yu rè xì nóa xà lì phình xì khám nhà xì khánh đi. Nào sầu mà khán này lông yu, thù ạ thầy rì gà mà lâu nàng đồ vũ sổ bì phía là đi. Chào yu nè tư phê gà lê bè chàng lì đi. Ê, thao mà lâu nàng bù rù, mà xá nàng bù rù sổ ra mà xì xì à vù. Khai yên lâu ra mẹ, chú yên xa ra mẹ. Châu xì mà bố lô lô chô lô lô mà lâu nè. Anna phí xa yên ná ká toa mẹ. À lông chào yú gù bà mạ bè mẹ bèo yè bè nhìn tên đi chá tí. Thu ở trên đuyền, cô mẹ đi áo gà rò, tùy rì bố bè sù bì bà mạ mẹ mẹ nó chì. Chào yú gù thà xinh khó lại tí. Châu gà rò khám nhạc hay nằm mà lâu nài mù. Tí gà lù chí đuyền gù lè xong chào thà vô cô ăn gù gà mạ kê đề. Khám nhạc châu thu gù lì bà chá Khu lù rò mà đi á làm lâu nế phía. Lù bông ở lề rừng bèo chá lại tỏ cô mẹ ịn giả khá cháu yu miên hà dễ dàng nì tỏa đi. Cháu yu gà, cô mẹ ịn chỉ xin bài xa gồ lan xoay bì bèo lại đi. Mẹ ngà lù tế phía bì bà lù bà hoa ra lê. Lê chí bò lê ngay mà xe nế quá. Cháu yu giả khá mà xong kì, tu miên hà gồ cô mẹ ngà gáo nế phía đài lại đi. Này áo tà lông trùy bì mẹ biên bò phía chá tỏa đi. Cháu yu đô bè rì gà,
ကိုမန်းကိုတစားစီအမဲချွေရန်ဝိုင်းလာကြသည်သူတေကိုတေရန်ပွဲဖြစ်လာတော့ကိုမန်းဘက်မှဘသူမှမကူရဲ့အဲ့ထဲတွေကလည်းတက်ကြီးရွယ်ဦးတွေတိုက်ပုံကြီးတို့ကလည်းကပိုင်းနိုင်အစင်မို့ထောင်ထဲတွင်စာမရှိလားကိုမန်းတယောက်သူရှုံးရင်အသက်ပါပေးရမည်ဖြစ်ကြောင်းသဘောပေါက်သွားသည်ဒါကြောင့်ကြောက်ယူးကိုဖတ်လို့ရင်သူ့လက်မျိုးကိုဒူးဖြင့်ဖိပြီးထောက်ထားလိုက်သည်ကြောက်ယူးခမရအသက်မရှူနိုင်ပဲမျက်နှာတစ်ခုလုံးပြာနှမ်းလာသည်ကိုမန်းကသူ့ကိုတက်ရန်ဝိုင်းထားသောကြောက်ယူးတပည့်တွေကိုလှမ်းပြောလိုက်သည်အေးတတိရှိတဲ့ကောင်လာကွာမင်းတို့ခြေတလန်းတိုးတာနဲ့မင်းတို့ဆရာကိုပါတခါတည်းအသေးတက်လိုက်မယ်ငါလည်းတေမထုနေမထုပဲကွာမင်းတို့ဆရာကိုပါအဖို့ခေါ်သွားလိုက်မယ်ကိုမန်းဤစကားကြောင့်ကြောက်ယူးတပည့်တွေကိုချိန်တန့်သွားကြသည်နောက်ဆုံးကိုမန်းတို့ရံပွဲကိုထောက်အနာပိုင်းတွေပါသိရှိသွားပြီးတန်ချောင်းခေါဝီစီမှုတ်ခါပြေးလာကြသည်ဝါရာတွေကရံဖြစ်သည့်လူအလုံးကိုလူစုခွဲကခြေချင်းခတ်ပြီးထောင်တွင်ပြစ်ဒဏ်ချလိုက်သည်ကိုမန်းကိုတိုက်ဝန်းအတွင်ရှိ6တိုက်သို့အပြစ်ဒဏ်ဖြင့်ပို့လိုက်သည်6တိုက်မှာတကား2ထက်ရှိပြီးရှေ့ကျွန်းတကားကိုပိတ်ထားလျင်အမောင်တိုက်ဖြစ်သွားသည်ထောင်မကြသေးပဲနှင့်ပြစ်ဒဏ်တိုက်သို့ရောက်ရှိသွားသောကိုမန်းဤကံကြမ္မာကစိုးသည်လားကောင်းသည်လားမပြောတတ်တော့ချေကိုမန်းအမောင်တိုက်ထဲတွင်လျက်ခန့်ကြပြီးနောက်ဝန်ထမ်းတစ်ယောက်ကတိုက်တကားကိုလာဖွင့်ပေးသည်ရဲတံကြာမမြင်ရသည့်အလင်းရောင်ကြောင့်ကိုမန်းမျက်လုံးတွေချိန်ဆက်နေသည်သူရှိတွင်လူတစ်ယောက်ရက်နေတော့လဲဘယ်သူမှမသိမျက်လုံးကိုလက်ဖြင့်ကာထားရသည်ဝန်ထမ်းကတော်ရဲကိုရမ်းပြရင်ခတ်တူတူပြောသည်ကဲထောင်မှုမလာခင်ခက်မြန်မြန်ပြောကြကိုမန်းကသူ့ရှိတွင်ရက်နေတော်သူကိုမနှဲပုံဖန်ကြည့်ပြီးတော့မှကိုအန်ကူမှန်တီးသွားပြီးဝန်တာအာရခေါ်လိုက်သည်ကိုအန်ကူအေးဟုတ်တယ်မင်းအသက်ရှိသေးရဲ့လားလို့ငါလာကြည့်တာကွာဟာငမန်းကအသက်ပြင်းပါတယ်ဗျဒါပေမဲ့ဒီအမောင်တိုက်မှာတော့မနေချင်ဘူးဗျမွန်းလွန်းလို့လမ်းမတော်အန်ကူကကိုမန်းကိုတေးချစူးစိုက်ကြည့်ပြီးအကဲခတ်နေသည်ပြီးမှစာနာတနာဟန်ဖြင့်ပြောပြလိုက်သည်မင်းဒီအမောင်တိုက်သေးတယ်မကားဘူးဟိအောင်ထောင်ထဲကနေပါလွတ်တော့မှာကွာထောင်မှုစီကအခုငါကြားခဲ့တယ်ဗျာတကယ်လားဝမ်းသာလိုက်တာဗျာဒါနဲ့မင်းကထောင်ထဲမှာအသက်နဲ့ရင်ပြီးငါ့ကိုဘာလို့ကူညီရတာလဲလမ်းမတော်အန်ကူစကားကိုကိုမန်းချက်ချင်းမဖြေနိုင်သူကသူချက်ချင်းစီဝင်ချုပ်သွားနိုင်သည်ကိုပင်တည်တည်ချာချာမတွေးမိမခန့်ကျင်စိတ်ဖြင့်ကြောက်ယူးကိုစိန်ခေါ်ခဲ့ခြင်းဖြစ်သည်သို့သောလမ်းမတော်အန်ကူကိုကြည့်ပြီးသူ့ရင်ထဲကခံစားချက်အစစ်မှန်ကိုပြောပြလိုက်သည်ကျေးဇူးတရားပေါ့ဗျာကျေးဇူးတရားပေါ့ခမ ्या ကကျွန်တော်ကိုမမြင်ဘူးမတွေ့ဘူးပဲနဲ့ဒီထောင်ထဲမှာစောင့်ရှောက်ပေးခဲ့တယ်ဒီကျေးဇူးတရားကိုပြန်ဆက်နိုင်မှုကဒီတနည်းပဲရှိတယ်လေကိုမန်းဤစကားကြောင့်လမ်းမတော်အန်ကူသဘောကျသွားသည်တို့ကြောင့်တစုံတရာကိုလေးလေးနက်နက်တွေးနေပြီးကိုမန်းကိုလည်းအကဲခတ်နေသည်ပြီးမှခတ်တူတူလှမ်းမိလိုက်သည်မင်းထောင်ကပြန်ထွက်ရင်စိုက်ကားကိတ်မသွားနဲ့တော့ဟိအောင်မင်းကငါအလုပ်တက်တစ်ခုပေးမယ်လမ်းမတော်အန်ကူစကားကြောင့်ကိုမန်းအံ့ဩသွားတော့လေဝမ်းသာဟန်မပြခေါင်းကိုတွင်းတွင်းခါရမ်းလိုက်သည်ဘာလဲကိုအန်ကူဘိန်းဖြူရောင်းရမှာလားလူတက်ရမှာလားဈေးရောင်းလို့ရောထမင်းဝမှာလားရောင်းသူတရာဝဲသူတရာဒီခေတ်ကြီးမှာကျုပ်ဘလို့လို့လောက်ကင်စားလို့အဆင်ပြေမှလဲဗျာကိုမန်းဤစကားကြောင့်လမ်းမတော်အန်ကူကသဘောကျစွာညီမောလိုက်သည်ပြီးမှလေးလေးနက်နက်ပြောလိုက်၏အဲ့ဒီသုံးခုလုံးမလုပ်ရပါဘူးကွာငါ့ကိုတတိရှိတဲ့လူကောင်းတစ်ယောက်လောက်ရှာပေးပါလို့ပြောတယ်ဆရာကြီးတယောက်အပြစ်မရှိတယ်မင်းကလူကောင်းတစ်ယောက်ပဲမင်းကိုသဘောကျမှသိကြတယ်ထောင်ကားလွတ်ရင်သွားလိုက်ပါဗျာဘယ်ကိုသွားရမှာလဲဆရာကြီးစိန်တောင်းစီကိုသွားသူနဲ့တွေ့ရင်မင်းဘဝအယောင်ပြောင်းသွားလိမ့်မယ်အခုဖပြပေးခဲ့တာကတော့ဆရာစောသက်တွေရေးသားထားတဲ့အင်းစိန်ထောင်တွင်မှပြင်စမနံရိုးဆိုတဲ့အခန်းဆက်ဝိတုရှင်ရဲ့အပိုင်း17နဲ့12ပဲဖြစ်ပါတယ်ရှင်ကျန်ပိုင်းဆက်များကိုလည်းဆက်လက်တင်ဆက်ပေးမှာဖြစ်လို့ Audio Box Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မမေ့ပါနဲ့နော် Audio Book လေးတွေနားထောင်ရင်ဘဝမောတွေပြပြပြီးတာယာတဲ့အချိန်လေးပိုင်ဆိုင်ကြပါစေရှင်